ူဒီလဲလူပြိုလူလွတ်တယောက်ကိုဒီလဲအပြိုလူလွတ်တယောက်ဖြစ်တဲ့အတွက်ကြောင့်မလို့အတက်ကြီးမှာပေါ့နော်သူလဲ30ကျော်သူအမထက်နည်းနည်းငယ်တယ်သူလဲ30ကျော်အမလည်းအခုဆို40ဖြစ်သွားရင်အမက40မပြည့်ခင်နေကသူနဲ့တွေ့တာပါသူလဲပြောင်းထားတယ်ကိုလဲပြောင်းနေတယ်အဲသူစိတ်ညစ်မဲ့အရာရင်းလဲကိုမလုပ်ဘူးယောက်ျားပြီးသားတယ်ယူသားတယ်ပြီးတဲ့အခါကျတော့အဲ့လို simple ဖြစ်တယ်ပေါ့ဒီအချိန်မှာဟိုမယူရဆန်တဲ့ချစ်တာမျိုးမဟုတ်ခိုင်းနဲ့လေတယောက်နဲ့တယောက်နဲ့တကယ်ဟိုလေးလေးစားစားနဲ့ယုံကြည်မှုအနေနဲ့ချစ်ရတဲ့အနေအထားဆိုတော့သမီးဟုတ်ချာပါဒီလိုပဲလေဒီလိုပဲပေါ့အခြေအเจ้าလေးနေနေပေါ့အခြေအเจ้าလားအခြေအเจ้าကအားလုံးသိတဲ့အတိုင်းပဲအားလုံးကိုပုံမှန်လင်းလင်းပြောပါတယ်ဟိုဘာမှသူ့ဝတ်ထားစရာလည်းမရှိပါဘူးသူဒီလဲလူပြိုလူလွတ်တယောက်ကိုဒီလဲအပြိုလူလွတ်တယောက်ဖြစ်တဲ့အတွက်ကြောင့်မလို့အတက်ကြီးမှာပေါ့နော်သူလဲ30ကျော်သူအမထက်နည်းနည်းငယ်တယ်သူလဲ30ကျော်အမလည်းအခုဆို40ဖြစ်သွားရင်အမက40မပြည့်ခင်နေကသူနဲ့တွေ့တာပါအဲ့လိုမျိုးဆိုတော့ဒါအသက်ရွယ်ရလာတဲ့ယောက်ျားနဲ့မိန်းမပေါ့နော်ဒီလိုပဲတယောက်နဲ့တယောက်နဲ့လေးစားတယ်သဘောကျတယ်အဲ့ဒီအတွက်ကြောင့်မလို့ချစ်ကြတယ်ပေါ့အဲတမယိုးကြဇလန်းလေးတစ်ခုပါပဲဘာမှအရင်ကူကူဆန်းဆန်းရှိပါမနဲ့မှာပေါ့မှာအဲ့လိုလည်းမဟုတ်ဘူးတိလားဟိုဟိုတယောက်နဲ့တယောက်နဲ့သူ့ကိုငယ်လို့ဆိုတဲ့စိတ်လည်းမရှိသူကကို့ကိုကြည့်တယ်ဆိုတဲ့စိတ်လည်းမရှိဘူးဟိုတယောက်နဲ့တယောက်နဲ့အပြန်လာလေးစားတယ်အပြန်လာဟိုဟိုအပြန်လာအဲ့လို respect ကအပြည့်ရှိပါတယ်အဲ့ဒီတော့ကြောင့်မလို့အမတို့ညီမရဲ့ relationship က easy ပဲကိုလည်းအလုံးလုံးတယ်သူလည်းအရင်လုံများတယ်လူကိုလည်းအရင်လုံများတယ်လူဆိုတော့လုံလို့ဆရာရှင်အများဆုံးပြအလုံးလုံးနေကြတာများပါတယ်စိတ်ချမ်းသာမှုလေးလည်းပြောပြောစိတ်ချမ်းသာမှုဆိုတာကတော့လေငကိုတွေကစိတ်ချမ်းသာတယ်ဘာနဲ့ပဲဖြစ်ဖြစ်စိတ်ချမ်းသာတယ်တယောက်တည်းလည်းစိတ်ချမ်းသာတယ်ရီးစားရှိလည်းစိတ်ချမ်းသာတယ်ရီးစားမရှိလည်းစိတ်ချမ်းသာတယ်ဘလို့ပဲဖြစ်ဖြစ်စိတ်ချမ်းသာတယ်ဆိုတာဒါကိုယ့်ရဲ့ရွေးချယ်မှုပဲပေါ့နော်ကိုယ့်ရဲ့ပျော်ရွှင်မှုတည်သူများတစ်ဖက်သားအပေါ်မှာမမူတည်ခြင်းမူသူများတစ်ဖက်သားကိုကိုယ့်ရဲ့ပျော်ရွှင်မှုကသူများတစ်ဖက်သားကိုကိုကတာဝန်မြူခိုင်းခြင်းမူကိုယ့်ပျော်ရွှင်မှုကိုကိုကတာဝန်ယူတယ်ဒါပေမဲ့လည်းကိုယ့်ရဲ့ပျော်ရွှင်မှုကိုလည်းလာပြီးဖျက်ဆီးမဲ့ဟာကိုလည်းအမဘလို့မှလက်မခံဘူးအဲ့ဒီတော့ကြောင့်မလို့အဲသူ့လည်းပြောင်းထားတယ်ကိုလည်းပြောင်းနေတယ်အဲသူစိတ်ညစ်မဲ့အရာရင်းလည်းကိုမလုပ်ဘူးကိုစိတ်ညစ်မဲ့အရာရင်းလည်းသူလုံလာရင်လည်းကိုကတီးခတ်မှလည်းမဟုတ်တီးခတ်စရာလည်းအကြောင်းမရှိဘူးတီးခတ်မှလည်းမဟုတ်ဘူးကိုလည်းသူ့ကိုတီးမခံခိုင်းဘူးသူလည်းဘာမှကိုအတွက်တီးခတ်စရာမလိုဘူးဒါဆိုမာရီအတက်ရွယ်ရပြီအုံနောက်ညံနဲ့ဟိုဒါဒီအချိန်မှာဟိုမယူရဆန်တဲ့ချစ်တာမျိုးမဟုတ်ဖ ೇನೆ လေတယောက်နဲ့တယောက်နဲ့တကယ်ဟိုလေးလေးစားစားနဲ့ယုံကြည်မှုအနေနဲ့ချစ်ရတဲ့အနေအထားဆိုတော့တမီးဟုတ်ချာပါဘယ်လိုကြောင့်ရွေးချယ်ပြောတာယောက်ျားပြီးသားတယ်ယူသားတယ်ပြီးတဲ့အခါကျတော့အဲ့လို simple ဖြစ်တယ်ပေါ့နော်အရန်ဟိုရိုးရိုးသားသားနဲ့တကယ်ဟိုဘဝကိုရိုးရိုးသားသားလေးနဲ့ဖြတ်တန်းနေတဲ့လူတယောက်ဖြစ်တဲ့အတွက်ကြောင့်မလို့ကိုကသူ့လိုဘဝမျိုးလိုချင်တာလေသူ့လိုမျိုးရိုးရိုးသားသားတည်တည်ငြိမ်ငြိမ်လေးနဲ့ဘာအောင်မှစိတ်ပူစရာမလိုတဲ့ပုံစံမျိုးလေးနေချင်တာဆိုတော့သူဒီတကယ်ကိုရိုးသားပြီးတော့တကယ်ကိုတည်ငြိမ်တဲ့လူလေးဖြစ်တဲ့အတွက်ကြောင့်မလို့အာဟိုယောက်ျားလည်းပြီးတာပေါ့အဲ့ဒါကြောင့်မလို့ဟမ်အင်းကြားကြမလို့ထင်ပါတယ်ဒီကိစ္စကဘာလဲဆိုတော့လေဟိုကိုဖြစ်နေတဲ့အကြောင်းတော့ကိုဘက်ကနေတစ်ဖက်သက်ပြောပြလို့ရတယ်ဒါပေမဲ့သူ့ရဲ့သူ့ကိုပြဖို့ကြတော့လေဒါသူဒီလိုမျိုး social media တွေဘာတွေမှာ तू ကရှိတယ်လို့မဟုတ်တဲ့အတွက်ကြောင့်မလို့သူ့ရဲ့ privacy ကိုလည်းကိုကဟိုအရန်ကို respect ထားတဲ့အတွက်ကြောင့်မလို့ချပြဖို့တော့မရှိဘူးကိုနဲ့သူနဲ့အပြင်မှာသွားလာလှုပ်ရှားနေရတော့လူတွေတွေ့ချင်းလဲတွေ့မှာပဲဒါဟိုခိုးဝှက်ပြီးသွားလာနေရတော့မဟုတ်ဘူးဒါတော့အပြင်မှာပေါ့နော်အပြင်မှာ live မှာတော့ကိုတငယ်ချင်းတွေလဲသူ့ကိုသိတယ်သူတငယ်ချင်းတွေသူ့အတိုင်းဝိုင်းနေလဲကိုကိုသိတယ်ဒါပေမဲ့ကိုတွေနှစ်ယောက်ရဲ့ relationship ကအဲ Facebook ပေါ်မှာတပုံရိုက်ပြီးတော့ပြနေရမယ်အာပုံစံမျိုးမဟုတ်တဲ့အတွက်ကြောင့်မလို့မပြတာပါပြီးတော့အမဒီလည်းငကိုတည်းကကိုဖါကိုဒီအကျမ Facebook ကကျမအကြောင်းပဲလေဘာလို့ဒီများအကြောင်းပြောမှာလဲ Lux เนี่ยဒါအားလုံးတည်ပြီးသားပဲဖြစ်မှာပါเนาะဟိုခဏခဏလဲလက်တွဲပြီးလုပ်ခဲ့ရတယ်လည်းရှိတယ်ပြီးတော့ Lux ဆိုတာကိုငယ်ငယ်လေးတည်းကဒါရင်းနှီးပြီးသားเนาะဟို brand တစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ဒါအခုဆိုလို့ရှင်ဒါအစ်စ်ပေါ့ Lux ရဲ့ဒီအစ်စ်ထွက်တဲ့ဒီတလဲဒီနဲ့လုပ်ထားတဲ့ဟာပေါ့အဲ့ဒီဟာလေးက Lux ရဲ့ပထမအဦးဆုံးဒါတကယ်ဟို skin care benefit တွေပါတဲ့ဟာပေါ့အာသူကတကယ်အသားဖြူစေတယ် glutathione သုံးစားပါတယ် collagen လည်းပါတဲ့အတွက်ကြောင့်အသားကြီးကိုစူးစူးပြည့်ပြည့်တင်းတင်းရင်းရင်းဖြစ်စေတဲ့ဒီ effect ပါတဲ့ဟာလေးဆိုတော့ဒါ product အစ်စ်ဖြစ်တဲ့အတွက်ကြောင့်လို့အရင်ကစိတ်လို့ရှာစရာကောင်းတယ်ကိုနေ့စဉ်ချိုးနေတဲ့ရေရှုပ်ဆက်ပြပဲဒါပေမဲ့ကို့အတွက်နောက်ထပ်ပို့ပြီးတော့ဟိုတန်ဖိုးပါတန်ဖိုးရှိတဲ့ benefit တွေပါတယ်ဆိုတော့ဒါအမောက်လို့သုံးဆွဲသူတွေအတွက်ကအရင်ကအဆင်ပြေပါတော့เนาะအဲ့ဒါကြောင့်မလို့ဒီ product လေးအစ်စ် launch လုပ်တော့အမနဲ့လက်တွဲပြီးလုပ်မယ်ဆိုတော့အမလည်းပြပြရှင်းရှင်းနဲ့လက်တွဲပြီးလုပ်တာပါဒီကိုနဲ့အလုပ်လုပ်တဲ့ဟိုလူတွေအကုန်လုံးကလည်းလေကိုနဲ့အရင်ထဲကလုံနေကြတာပေါ့နော်အရင်တည်းကဒါကိုအမြဲတမ်း support လုပ်ခဲ့တဲ့ brand လေးတွေဒါအမရဲ့ဒီဟို
blog တွေဒီ Facebook ကိုကြည့်နေတဲ့လူတွေအကုန်လုံးသိမှာပါဒီ brand တွေကဒါအမအတွက်အသက်အစမ်းမဟုတ်ဘူးအမအရင်တည်းကလည်းကိုယ်တိုင်သုံးတဲ့ brand တွေပြီးတော့ဒီ brand တွေကမှတော့အမဟိုဒါ social influencer တယောက်အနေနဲ့ဒါသူတို့နဲ့လက်တွဲလုပ်ဖို့ဒီဟာလေးတွေကိုလုပ်လိုက်ဆိုတော့ကိုယ်ကိုယ်တိုင်နဲ့ယုံကြည်ရတဲ့ brand ဖြစ်တဲ့အတွက်ကြောင့်အမမှလည်း social influencer ဖြစ်တဲ့အတွက်ကြောင့်မလို့အမမှလည်း social responsibility ဆိုတဲ့ကိုယ့်ရဲ့အာကိုယ့်ရဲ့ post တွေကိုကြည့်နေတဲ့ကိုယ့်ရဲ့ဒီအာကိုရေးတာကိုပြောတာကိုကြည်နေတဲ့လူတွေအတွက်လည်းအမအများကြီးတာဝန်ယူရပါတယ်။ဘာဖြစ်လို့ဆိုတော့ကိုကိုတိုင်းကလည်းယုံကြည်ရတဲ့ brand เนาะဟိုစစ်မှန်တဲ့ brand မှန်ကန်တဲ့ brand တွေပေါ်မှာပဲအမအမြဲတမ်းယက်တည်ခဲ့တယ်။အဲ့တော့ဒီလိုမျိုးအာနောက်တစ်ခုကကြာလဲဒီလိုမျိုးကိုနဲ့အတူတူလက်တွဲလှုပ်လှုပ်တဲ့လူတွေကလည်းအမြဲတမ်းကိုနဲ့တောက်လျှောက်အမြဲတမ်းလှုပ်လာခဲ့တဲ့လူတွေလည်းဖြစ်တယ်။ပြီးတော့နောက်တစ်ခုကကြာတော့ဒီ brand တွေကိုအမလိုရတဲ့အကြောင်းအရာဒီ brand တွေရဲ့အနောက်ွယ်မှာအာမိခိုစားတောက်နေတဲ့မိသားစုတွေအများကြီးရှိတယ်brand တခုတည်းကိုအမအကြော်ညာလို့ဒီ brand တခုတည်းနဲ့အမနဲ့ပဲဟိုစီးပွားဖြစ်သွားတာမဟုတ်ဘူးအမအနေနဲ့ကလည်းဒီ brand နေနဲ့အလုပ်လုပ်တဲ့အခါမှာစီးပွားပြည့်ရယ်ဆိုတာထက်တကယ်ကိုကိုယ်တိုင်ယုံကြည်တဲ့ brand နေကိုယ့်ရဲ့စာဖတ်တဲ့ပရိသတ်အတွက်လည်းစိတ်ချမဲ့ brand နေကိုလုပ်တယ်ပြီးတဲ့အခါကျရင်ဒီ brand ရဲ့အနောက်ဘက်မှာတွင်းလာတဲ့မြန်မာလူမျိုးမြန်မာပိုင်းဒါတော့မြန်မာပြည်မှာဖြန့်ချီတဲ့ brand တွေဆိုတာမြန်မာပိုင်းပစ္စည်းဖြစ်တဲ့အတွက်ကြောင့်မလို့အနောက်ွယ်မှာမြန်မာလူမျိုးတွေကိုအလုပ်ပေးထားတဲ့လုပ်ငန်းရှင်တွေကနေဖြန့်ချီတဲ့ပစ္စည်းတွေဖြစ်တဲ့အတွက်ကြောင့်မလို့အမဒီဒီ brand တခုအောင်မြင်လို့ရှိရင်ဒီလုပ်ငန်းရှင်အောင်မြင်မယ်ဒီလုပ်ငန်းရှင်အောင်မြင်တဲ့အခါကျရင်အနောက်ွယ်မှာအများကြီးရှိတဲ့ထမင်းအိုးတွေအတွက်လည်းအဆင်ပြေမယ်ဆိုတဲ့စိတ်နဲ့အမအလုပ်လုပ်ပါတယ်အမတယောက်တည်းအတွက်အမအလုပ်လုပ်တာမဟုတ်ပါဘူးဘာလို့ဆိုတော့လူတိုင်းလူတိုင်းကိုအလုပ်လုပ်မှကိုစားရမှာဖြစ်တဲ့အတွက်ကြောင့်မလို့အမဒီအမအိမ်မှာဒါကိုဒီတကယ်ဟိုအိမ်အောင်ဦးစီးဖြစ်တဲ့အတွက်ကြောင့်မို့လို့ကိုကိုတိုင်းလည်းဒီလိုမျိုး brand နေနဲ့အလုပ်တွဲလုပ်ရတဲ့အတွက်ကြောင့်ဘာဖြစ်လဲဆိုလို့ရှိရင်ကိုမြန်မာလူမျိုးတွေအတွက်เนาะဘာပဲပြောရှိတဲ့ထမင်းအိုးတွေအတွက်ဆက်လက်ပြီးတော့ရည်တည်နိုင်အောင်လုပ်ပေးနိုင်တဲ့အတွက်အမကဒီလို brand နေနဲ့လက်တွဲလုပ်ရတာအရင်လည်းဂုဏ်ယူတယ် one line one တာပါတယ်အမလတ်စ်နဲ့အရန်အမတ်တရားဖြစ်တာတကူကဘာလဲဆိုလို့ရှင်အမအဖေကအဲတင်မောသားပေါ့နော်ငယ်ငယ်တုန်းကတင်မောသားအမတို့အဲ့80အာဟို80စီတုန်းကပေါ့နော်ဒီ90ခုနှစ်အစပိုင်းနေ 80s နောက်ပိုင်းမှာအမအဖေကအာ89နောက်ပိုင်းမှာအမအဖေကတင်မောမလိုက်တော့ဘူးပေါ့နော်အဲ့အရှိပိုင်းနေမှာတင်မောလိုက်တော့ဆိုအမက3နှစ်4နှစ်အရွယ်လေးဒီမှာဆိုအမအဖေကတင်မောကပြန်လာလို့ရှင်ချောကလက်ရယ်လတ်စ်ပြရယ်သူကအမြဲတမ်းဝယ်လာတယ်ပြီးတော့အာကော်ဖီမှုန့်ရယ်ပေါ့နော်အဲ့လို3ခုကိုသူကတွဲတွဲအမြဲတမ်းသူကလက်ဆောင်ပေးလေးရှိတယ်ပြီးတော့အဲ့ lux ထဲမှာမှဒီ lux ဆက်ပြရဲ့ဒီနှင်းစီဒီဆက်ပြဓုံးကိုပေါ့နော်သူကအဲ့လိုအမြဲတမ်းဟိုအင်္ဂလန် lux ဆက်ပြဆိုလို့ရှိရင်အရန်အနံ့မှုရတယ်လीအဲ့လိုမျိုးဆိုအင်္ဂလန်ကဟို English like British rose ဆိုလို့ရှိရင်အဲ့လိုအရန်မှုရတဲ့အနံ့ဆိုတော့သူရဲ့တကယ် signature လဲ lux ကလည်းအဲ့နှင်းစီနဲ့အရန်နာမည်ကြီးတာလीအဲ့ဆိုအဲ့ဒီဟာလေးကိုအမအမြဲတမ်းပေါ့ငယ်ငယ်တည်းကနေပြီးကိုနဲ့အမြဲတမ်းအမတ်တရားရှိအမငယ်ငယ်တည်းကပထမဆုံးသုံးမှုတဲ့ဆက်ပြဓုံးက lux ပေါ့နော်အဲ့လိုမျိုးလीပေါ့အဲ့ဆိုအဖေကအဲ့လိုပြန်လာရင်တကူတကားနဲ့အဲ့ lux ဆက်ပြလေးတွေအဲ့လိုဝယ်လာပြီးတော့တုံးတဲ့ဟာလေးကိုငယ်ငယ်တည်းကအဲ့သူ့ရဲ့နှင်းစီနံကတော့အမအတွက်လုံးဝ classic ပဲပေါ့နော်အဲ့လိုမျိုး